Hindu Yoya Bwe Taku Pite Holi the Jam Bwe Rogo, Yango Myo Ma Jin Ba Khe Pi, Ya Shi De Ngwe De Cho Go, Prahita Lung Ngan Nwe Ma Lu Ran Da Me Lu Bwe Ta Win Shi Du Du Ga Pyo Ba De Khain Ban Nu Tadin Pe Po Tha Ba De Shin. Hindu Bwe Ta Win Lu Myo De Ye Nit Sin Jin Ba Pi Lo Myo Phit De Hindu Yoya Holi the Jam Bwe Rogo Di Nit Ma Ro Kan No Yi Myo Sin Chon Ne Ma Jin Ba Pi Lo Khe Ra Phit Ba De.ဒီဟိုလီတကြံပွဲတော်ကိုဟိန္ဒူလူမျိုးတွေပဲပါဝင်ဆင်နွှဲရမျိုးမဟုတ်ဘဲနဲ့ဘဲဘာသာဝင်မဆိုလာရောက်ဆင်နွှဲနိုင်ပြီးတော့ဘာသာရေးပွဲတော်တစ်ခုဖြစ်တယ်လို့ပွဲပြည်မြောက်ရေးတာဝန်ရှိသူတူကပြောပါတယ်ညီမတို့ကိုရကျင်းပါရေးလို့ညီမတို့ရဲ့လက်မှတ်တွေဝယ်ရင်းနဲ့ပူရံနဲ့ရောင်းတငယ်ချင်းနဲ့လည်းရောင်းပြီးတော့ညီမတို့ဟိန္ဒူလူသားတွေအားလုံးကိုကျေးဇူးတင်ပါတယ်ဒါဖြစ်တာဟိုလီတကြံပွဲတော်ကိုကျင်းပလာခဲ့တာ၅ချိန်မြောက်တည်ရှိလာပြီးဖြစ်ပြီးတော့လူရည်9000နီးပါးလာရောက်ဆင်နွှဲဖို့မျှော်လင့်ထားကြောင်းပွဲစီစဉ်သူကပြောပါရယ်ဒီနှစ်ပွဲမှာတော့ဟိန္ဒူ DJ အများအပြားကိုနိုင်ငံခြားကနေခေါ်ယူသွားမှာဖြစ်ပြီးတော့အစိုးပိုင်းအကပိုင်းတွေနဲ့ဖြောပြေးတင်ဆက်သွားမှာဖြစ်ပါရယ်ဟိုလီတကြံပွဲတော်ဟာဟိန္ဒူဘာသာဝင်တွေရဲ့နှွေဦးပွဲတော်ဖြစ်ပြီးတော့မကောင်းဆိုးဝါးမိစ္ဆာနဲ့ကိုအောင်နိုင်မှုရရှိတဲ့အထိမ်းအမှတ်အနေနဲ့ကျင်းပတာဖြစ်တယ်လို့စောင်းရသည့်အကုံနှွေအကူຫນွေອູ້ໂຈຊໍຈິນອະເທິງແມ່ແລະແມ່ຢູ່ຈິນວ່າຈາລະຜິດໄປຊິຈົ່ມມາຂາຍແຕ່ນຢູ່ວ່າ